ဟုတ်ဉာဏ်တတ်တဲ့သဘောလေးလည်းရှိတယ်ခန္ဓာတတ်တဲ့သဘောလေးလည်းရှိတယ်မှတ်တာတတ်တဲ့သဘောလေးလည်းရှိတယ်တိုက်တော့ယူလုံးတတ်တဲ့သဘောလေးလည်းရှိတယ်သိတတ်တဲ့သဘောလေးလည်းရှိပါတယ်တရားတရားစမ္မာသာဘုရားတွင်ဣရိယာမုတ်တို့ကိုပညာရအောင်ယတိယောဂီတို့ကိုအလောကိတရားဟောတဲ့ဓမ္မဖြစ်ကာယမိမာဓမ္မတထာဆိုတဲ့အလောကိတရားကိုဟုတ်ပြီပါမယ်ကာယမိမံတမ္ပတထပရိစ္ဆာနာထဘုံနာဘုံနာကာယေတဘာဝဝိတိတဝါနာဒုက္ခတန္တပရိတတိဣမံကာယဣခန္ဓာကိုယ်ကြီးကိုတမ္ပတထသုံးတကြုံတော်တော်ဤခန္ဓာကိုယ်ကြီးကိုသုံးတကြုံတော်တော်ဒီခန္ဓာကိုယ်ကြီးဆိုတာကသဘောခန္ဓာ၅ပါးဒီကုသောခန္ဓာကိုယ်ကြီးကိုဆိုလိုပါတယ်ဒီခန္ဓာကိုယ်ကြီးရဲ့ဉာဏ်နဲ့သုံးသပ်လိုက်တယ်ဆိုလို့ရှိရင်ဟောဉာဏ်တတ်တဲ့သဘောလေးလည်းရှိတယ်ခန္ဓာတတ်တဲ့သဘောလေးလည်းရှိတယ်မှတ်တာတတ်တဲ့သဘောလေးလည်းရှိတယ်တိုက်တော့ယူလုံးတတ်တဲ့သဘောလေးလည်းရှိတယ်သိတတ်တဲ့သဘောလေးလည်းရှိပါတယ်တရားအားထုတ်ခါစားမှာပထမတော့အရှင်ရှားဆုံးဖြစ်တဲ့တရားကိုသာလေးကိုကရှုမှတ်နေပါသုံးသပ်နေပါဘယ်လိုသုံးသပ်ရမလဲဆိုလို့ရှိရင်ဗတိဝရိယနဲ့စောင့်ပြီးတော့ဉာဏ်ညာနဲ့ရှုမှတ်နေရတယ်ထွက်လေကလေးဖြစ်လို့ရှိရင်လည်းထွက်လေကလေးကိုသိဝင်လေဖြစ်ရင်လည်းဝင်လေကိုသိထွက်လေဖြစ်လိုက်သိလိုက်ဝင်လေဖြစ်လိုက်သိလိုက်ထွက်လေဖြစ်လိုက်သိလိုက်ဝင်လေဖြစ်လိုက်သိလိုက်ထွက်လေနဲ့ဝင်လေကိုသိထွက်လေနဲ့ဝင်လေကိုသိထွက်လေဖြစ်တိုင်းပြီးဝင်လေဖြစ်တိုင်းပြီးထွက်လေနဲ့ဝင်လေကိုသိပါအဲ့ဒီကတော့ထွက်လေနဲ့ဝင်လေကိုရှုမှတ်ရင်းရှုမှတ်ရင်းရှုမှတ်ရင်းသိရင်းသိရင်းနဲ့နောက်တော့ထွက်လေလေးကလည်းဖြစ်ပြီးတော့ပြတ်သွားတယ်ဝင်လေကလည်းဖြစ်ပြီးတော့ပြတ်သွားတယ်ထွက်လေကလည်းဖြစ်လိုက်ပြတ်သွားတယ်ဝင်လေကလည်းဖြစ်လိုက်ပြတ်သွားတယ်ထွက်လေကလည်းဖြစ်လိုက်ပြတ်သွားတယ်ဝင်လေကလည်းဖြစ်လိုက်ပြတ်သွားတယ်ဖြစ်မှုနဲ့ပြတ်မှုလေအဲ့ဒီဖြစ်မှုနဲ့ပြတ်မှုကိုတရစာဘုရားစုပင်နေရမယ်ဘုရင်သာရှိတဲ့ပုဂ္ဂိုလ်ကလည်းဒီတိုင်းနေမယ်ကောင်းတဲ့ဝိညာဉ်ပဲဘောပေါမကောင်းတဲ့ဝိညာဉ်ပဲဘောပေါဝိညာဉ်ဖြစ်တိုင်းသိနေပါဝိညာဉ်ဖြစ်တိုင်းရှုနေပါ
ဝရဏလေးဖြစ်နိုင်၏ရှုနိုင်၏ဝရဏလေးဖြစ်နိုင်၏ရှုနိုင်၏ဝရဏလေးဖြစ်နိုင်၏ရှုနိုင်ဝရဏချက်တိုင်းရှုဝရဏချက်တိုင်းရှုရှုပါများလို့ရှိဝရဏချက်တိုင်းဝရဏချက်တိုင်းတိတိလာပါလိမ့်မယ်စိတ်ဒီချင်းတဲ့ပုဂ္ဂိုလ်ကလည်းဖြစ်တဲ့စိတ်တွေကိုပဲရှုမှတ်နေတာ။ကောင်းတဲ့စိတ်ပဲပေါ့ပေါ့မကောင်းတဲ့စိတ်တွေပေါ့ပေါ့စိတ်ကိုကိုယ်ကရှုမှတ်နေတာ။စိတ်ဖြစ်တိုင်းရှုစိတ်ဖြစ်တိုင်းရှုစိတ်ဖြစ်တိုင်းသိအဲ့ဒီတော့ခန္ဓာကိုယ်မှာပေါ်တဲ့အရာမှန်တယ်များဒီကိုမလွတ်အောင်ရှုမှတ်ပြန်ဖို့ပဲတရားရှုခဲ့လို့ပြောရတယ်ရှုပါများလာတဲ့ခါကျတော့မှတ်နိုင်မှုကြီးများလာတယ်မှတ်နိုင်မှုကြီးများလာတဲ့ခါကျတော့သိမှုကြီးများလာတယ်ဒီမူရင်းများလာတဲ့အခါမှာတချီကြီးနဲ့တချီကြီးနဲ့ဖြစ်ပြီးတော့ပြက်တာလေးကိုလည်းတွေ့ရပါလိမ့်မယ်ဖြစ်တိုင်းပြက်တိုင်းဖြစ်တိုင်းပြက်တိုင်းဖြစ်တိုင်းပြက်တိုင်းဖြစ်မှုနဲ့ပြက်မှုများလာပါလိမ့်မယ်ဒီလိုလေဖြစ်မှုနဲ့ပြန်မှုကိုကိုကရှုရင်းမှရင်းရှုရင်းမှရင်းရှုရင်းမှရင်းနဲ့ကာယပြီးမှသမ္မတ္ထာလို့ဆိုပြီးတိုင်းသုံးသတ်တဲ့ဉာဏ်ကလေးတွေကဝင်ပြရတယ်အလို့သုံးသတ်တဲ့ဉာဏ်ဝင်ပြရမလဲဆိုရှိဩရုပ်စုပြန်တော့လေရုပ်ကဖြစ်ပြီးတော့ဖြစ်တဲ့တရားတွေဝေဒနာစုပြန်တော့လေဝေဒနာကလည်းဖြစ်ပြီးတော့ဖြစ်တဲ့တရားတွေစိတ်စုပြန်တော့လေစိတ်ကလည်းဖြစ်ပြီးတော့ဖြစ်တဲ့တရားတွေအနိစ္စတရားတွေပါတကားဆင်းရဲတဲ့ဒုက္ခတရားတွေပါတကားအလောဒုမလာယီအချိုက်တော်မပါရင်အနတ္တတရားဒီပါဒကအနိစ္စတရားကိုအနိစ္စလို့ကိုကသုံးသပ်ပြရတယ်ဒုက္ခတရားကိုဒုက္ခတရားလို့ကိုကသုံးသပ်ပြရတယ်အနတ္တတရားကိုအနတ္တတရားလို့ကိုကသုံးသပ်ပြရတယ်ဖြစ်ပြီးတော့ရဲ့တရားတွေလေဉာဏ်နဲ့သုံးသပ်ခြင်းဆင်းရဲတဲ့တရားတွေလေဉာဏ်နဲ့သုံးသပ်ခြင်းအလိုတော့မလာ၏အကြိုက်တော့မပါတဲ့တရားတွေလေဉာဏ်နဲ့သုံးသပ်ခြင်းဒါကိုဣမကာယဣခန္ဓာကိုယ်ဤလိုသမ္မတ္ထာသတိထာဝိညာဆိုင်ရှုပြီးတဲ့နောက်ဖြစ်ပြီးတော့ပြည့်နေတရားဒီပဲဆင်းရဲတဲ့တရားဒီပဲအလိုတော့မလိုက်အကြိုက်တော့မပါတဲ့တရားဒီပဲလို့သုံးသပ်ပြချာသုံးသပ်ပြချာလို့ဆိုလိုပါတယ်ပရိစ္ဆာနာထပုဏ္ဏပုဏ္ဏဘုဏ္ဏပုဏ္ဏပါမအထာထပရိစ္ဆာမထာပိုင်းခြားပြီးတော့တိအောင်ကျူစာကြကုန်တော်တော်ဘုဏ္ဏဘုဏ္ဏအဖာမအထာထပရိစ္ဆာမထာပိုင်းခြားပြီးတော့တိအောင်ကျူစာကြကုန်တော်တော်အဖာမအထာထပိုင်းခြားပြီးတော့တိအောင်ကျူစာရအလိုပန်းချပြီးတော့ပြရမှာလဲဆိုလို့ရှိရင်
ဉာဏ်နဲ့မြင်တဲ့အစဉ်ရဲ့ဘုကိုတွေ့ရတယ်